ခုတင်ဆက်ပေးမယ့်သတင်းကတော့ရှမ်းပြည်နယ်မှာနှစ်နှစ်ကျော်အတွင်းကြက်တန်းပေါင်း9000ကျော်တန်မှုရှိတဲ့မူရင်းစေဝါတွေကိုဖမ်းဆီးရမိထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရှမ်းပြည်နယ်မှာပြီးခဲ့တဲ့နှစ်နှစ်ကျော်ကာလအတွင်းကြက်တန်းပေါင်း9000ကျော်တန်မှုရှိတဲ့မူရင်းစေဝါတွေကိုဖမ်းဆီးရမိခဲ့ကြောင်းရှမ်းပြည်နယ်ရဲတပ်ဖွဲ့မှရုံးမှထုတ်ပြန်ကြေညာသိရပါတယ်။ပြီးခဲ့တဲ့2017-2020ဘတ်ဂျက်ကာလအတွင်းမူရင်းစေဝါအမှုပေါင်း1100တမှုကိုဖမ်းဆီးခဲ့ပြီးကြက်တန်းပေါင်း9593တန်းကျော်တန်မှုရှိမူရင်းစေဝါတွေကိုသိမ်းဆည်းရမိခဲ့ကြောင်း2012-2013ခုနှစ်မှာမူရင်းစေဝါအမှုပေါင်း1288မှုကိုဖမ်းဆီးနိုင်ခဲ့ပြီးကြက်တန်းပေါင်း3284တန်းကျော်တန်မှုရှိမူရင်းစေဝါတွေကိုဖမ်းဆီးရမိခဲ့ပြီး2013ခုနှစ်ဧပြီလ1ရက်မှာဩဂုတ်လ31ရက်ထိ813မှုကိုဖမ်းဆီးဖော်ထုတ်ခဲ့ပြီးကြက်တန်းပေါင်း1998တန်းကျော်တန်မှုရှိမူရင်းစေဝါတွေကိုစစ်ဆေးဖမ်းဆီးခဲ့တာဖြစ်ပါတယ်အဆိုပါကာလမှာအမှုပေါင်း3202မှုကိုဖော်ထုတ်ခဲ့ပြီးတရက်ခန့်4328ဦးကိုဖမ်းဆီးခဲ့ကကြက်တန်းပေါင်း9158တန်းကျော်တန်မှုရှိမူရင်းစေဝါတွေကိုသိမ်းဆီးနိုင်ခဲ့ကြောင်းရှမ်းပြည်နယ်ရဲတပ်ဖွဲ့မှရုံးမှတာဝန်ရှိသူတဦးကပြောကြားခဲ့ပါတယ်။မူရင်းစေဝါဖော်ထုတ်ဖမ်းဆီးရရှိမှုဖြစ်စဉ်ချို့မှာလက်နက်မျိုးစုံကိုလည်းပူရဲဖော်ထုတ်ဖမ်းဆီးရမိနေပြီးရှမ်းပြည်နယ်အတွင်းမူရင်းအထူးတပ်များအဖြစ်တောင်ကြီး၊လာရှို၊ကွမ်းလုံ၊မူဆယ်တန်ရန်ကျိုင်းတုံနဲ့တာချီလေးမျိုးတွေမှာအဖွဲ9ဖွဲ့နဲ့ဖွဲ့စည်းထားတာဖြစ်ပါရဲ့ရှင်။